ကဲကျွန်တော်တို့တွေအခုเนาะဘာလေးလာမလဲဆိုတော့ mechanical ပုံလေးတွေနည်းနည်းလေ့လာကြည့်အောင်ဒီကောင်လေးဆွဲကြည့်အောင်နော်ကျွန်တော် mechanical ပုံလေးဆွဲပြပေးမယ် 3D ပေါ့နော် 3D mechanical ပုံမှာအခုဒီမှာဘာလဲဆိုရင် dimension လေးတွေပေးရတာနော်ဟုတ်ပြီအဲ့ dimension တွေကเนาะဟိုဟာပေါ့တခါကျတချို့ဟာတွေကျတော့ millimeter ဖြစ်နိုင်တယ်တချို့ဟာကျတော့ centimeter ဖြစ်နိုင်တယ်နော်ကိုယ့်ပုံမူတည်ပြီးတော့သွားမယ်ဒါဆိုကျွန်တော်ကဘာလုပ်မလဲဆိုတော့ဘာ unit နဲ့ဆွဲမလဲဆိုတော့ဟိုဟာပေါ့ metric unit နဲ့ဆွဲလိုက်မလို့ဟုတ်ပြီနော်အဲဆိုကျွန်တော်တို့ကဘယ်လိုယူမှာလဲဒီမှာလေး new တဲ့ကိုသွားလိုက်အောင်မယ်နော် new တဲ့ကိုသွားမယ်ပြီးလို့ရှိရင်ဘာလဲဆိုတော့ကျွန်တော်တို့က 3D ဆွဲမယ်ဆိုတဲ့အတွက်ကြောင့်လို့ AutoCAD 3D AutoCAD ရှိတယ် AutoCAD 3D ရှိတယ်ဒီ AutoCAD 3D ကဒါ imperial unit လို့ခေါ်တဲ့ inch and feet နဲ့နော်AutoCAD ISO ကဟို metric เนาะကျွန်တော်တို့ကအခုပါလဲဆိုရင် 3D ဆွဲမယ်တော့ AutoCAD ISO 3D ကိုကျွန်တော်တို့ကယူလိုက်ရအောင်နော်ဒါတော့ကျွန်တော်တင်တဲ့ပုံစံကဒီလိုသွားပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ home ထဲသွားမယ်ဟိုဟာကိုကြည့်လိုက်နော်ကျွန်တော်တို့ကကိုယ့်ရဲ့ဒီ ribbon bar ဒီ okay 3D ဖြစ်နေရမှာတကယ်လို့ 3D မဖြစ်လို့ရှိရင်ဒါကျွန်တော်တို့ကဒီထဲမှာရှိရလေ workspace switching မှာဘာပြောင်းပေးရမှာဆိုရင် 3D modeling ပြောင်းပေးရအောင်နော် okay အခုဒီမှာမြင်နေရပြီဒါပေမဲ့ကျွန်တော်တို့ကဒီပုံစံမသွားဘူးကျွန်တော်တို့သွားတဲ့ပုံစံนี้အရင်ဆုံး home tab ထဲမှာ view panel ထဲမှာဘာကိုရွေးလေးရှိတယ်ဆိုတော့ကျွန်တော်က SE view ကိုရွေးလေးရှိရနော် SE view ဒီမှာလည်းတကယ်တဲ့ SE view ပဲဒါပေမဲ့ဒီ SE view ကပြောချင်တာကပါဟိုဟာပေါ့perspective view ဖြစ်နေတဲ့အတွက်ကျွန်တော်က SE view ဒီကောင်နှစ်လို့ရှိရင်ဒါက parallel view ပုံစံဖြစ်သွား parallel view ဆိုရင်ပြီးလို့ရှိရင်နောက်ဘာလုပ်လဲလဲရှိလားကျွန်တော်တို့က 3D wireframe လုပ်လေးရှိတယ် okay ပြီးရင် grid ကိုဖြုတ်လေးရှိနော် okay ရဒါဆိုကျွန်တော်တို့ကစဆွလို့ရပြီပြီးလို့ရှိရင် auto ကိုကျွန်တော်တို့ကအမြဲတမ်း on ထားရမယ်နော် object snap ကိုကျွန်တော်တို့က object snap ကို on ထားရမယ်နောက်တစ်ခါ auto mode ကိုလည်း on နဲ့ချိန်ကြရင် on မယ် on နဲ့ချိန်ကြရင် on မယ်နော် okay ဒါတော့ကျွန်တော်တို့ကတည်ပြီးသားလူတွေကပြန်လာမရှိပါဘူးဒါကတော့ 3D ဆိုတော့တည်ပြီးသားလူတွေအများပါတယ်ဒီကောင်ကဘာလဲ object snap ကတော့အမြဲ on ထားရမယ်ဒီကောင်ကဘာလဲတနည်းအားဖြင့် object not snap tracking ဒါသူ default ပဲเนาะပြီးလို့ရှိရင်ဒါလည်း dynamic เนาะ dynamic mode ဒီလို့ရှိရင်ဒါ auto on off ကိုကျွန်တော်တို့ကဟိုလိုရင်ကျွန်တော်တို့ကတုံမဲ့မလိုရင်မတုံเนาะ okay ရအခုကျွန်တော်ဒီကောင်ကိုစဆွဲကြည့်အောင်ဆွဲမယ်ဆိုတော့ကျွန်တော်တို့ကဘာအရင်လုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာကြည့်ကြည့်ပါဘာလုပ်ရမလဲဆိုလို့ရှိရင်ဟုတ်ပြီဒီမှာကြည့်အောက်ခြေကိုဒီလိုမျိုးအရင်ဆွဲရမှာသိလားအောက်ခြေ shape ကိုဆွဲရမှာဒီလိုလေးเนาะတနည်းအားဖြင့်ဒီပုံစံလေးเนาะအဲ့လိုဆွဲရမှာပြီးတော့မှအဲ့လိုဆွဲပြီးတော့မှပါလဲ extrusion လို့ခေါ်တဲ့ဒီ15ကိုအပေါ်တက်ကမှာလေဟုတ်တယ်နော်အဲ့လိုဆွဲရမှာဒါ extrude လုပ်ရှင်လို့ဒါဆိုရင်ကျွန်တော်တို့ကဒီအောက်ခြေကိုဒီမှာတည်းမျက်လုံးထဲမှာမြင်နေနော်အဲ့ဒါလေးကျွန်တော်တို့ကအရင်စဆွဲမယ်ဆိုတော့ကဲကြည့်ရအောင်ကျွန်တော်တို့ကဒီကောင်လေးကိုခြုံလိုက်မယ်နော်ခြုံပြီးတော့ကျွန်တော်တို့ကဒီကောင်လေးကိုလည်းဒီဘက်လေးနည်းနည်းလှုပ်လိုက်မယ်နော် okay ဒီလိုလေးလက်တစ်ပြက်ကြည့်ပြီးတော့လှုပ်တာကောင်းတော့နော်ကျွန်တော်တို့ကဒီကောင်ကြီးကိုမခြုံတော့ပါဘူးဆိုတော့ screen ကအရန်ခြုံလို့ရှိရင်ဒီ2ဘားတွေကမြင်နေကြပျောက်သွားမှာဆိုနော် okay ဒီမှာကြည့်လိုက်ဒီကောင်ဘယ်လောက်လဲဒီကောင်60 25ဟုတ်တယ်နော်ဖြည်းဖြည်းချင်းသွားကြည့်မယ်60 25အထဲဝင်တာဘယ်လောက်လဲ15နောက်တစ်ခါဒီကောင်30 15ကျင်းနေတယ်ဒီကောင်ဘယ်လောက်ပဲဖြစ်မှာလဲ25ပဲဖြစ်မှာလေ25ဆို50เนาะ okay ဒါဆိုကျွန်တော်တို့သွားမယ်ဘာလဲကျွန်တော် extrude လုပ်ဖို့အတွက်နီးတွေကျွန်တော်2နီး3နီးလောက်ပြပြီမယ်လောလောဆယ်ကျွန်တော် line နဲ့အရင်ဆွဲမယ်လေ L enter နဲ့သွားမယ်ဟုတ်ပြီเนาะ L enter နဲ့ကျွန်တော်တို့ line နဲ့သွားမယ်ပြီးလို့ရှိရင် auto ဒီကမှာ auto mode on ရတော့မယ်မုံလို့မရတော့ပါဘူးပြီးရင် click နှိပ်မယ်ဒီဘက်ကိုဘယ်လောက်လဲ60 keyboard က60ရတယ်ဟုတ်ပြီเนาะပြီးလို့ရှိရင်ဟိုဘက်ကိုတောင်းမယ်ဟိုဘက်ကိုတောင်းမှာဘယ်လောက်လဲကျွန်တော်တို့ကြည့်လိုက်ပါ25 15 30ဟုတ်တယ်เนาะမှတ်မိပြီเนาะ okay အဲ့ဒါကျွန်တော်တို့ကဒီဘက်ကိုပြန်သွားမယ်ဒီဘက်ကဘယ်လောက်လဲ25အထဲကို15 direction ကိုကြည့်เนาะပြီးလို့ရှိရင်ဟိုဘက်ကို30 enter ဒီဘက်ကို15 enter ဟိုဘက်ကို25 enter ကျင်းနေတဲ့ဟိုဘက်ကို60 enter ဒီမှာ click နှိပ်လိုက်ရမှာနော် okay ရပြီး escape နှိပ်လိုက်ရပြီဒါဆိုဒီကောင်က U တနန်းဘာနဲ့ဆွဲရလဲ line နဲ့ဆွဲတာ line နဲ့ဆွဲပြီးလို့ရှိရင်ကျွန်တော်တို့ကဒီအပေါ်ကို extrusion တက်ဖို့15တက်ဖို့အတွက်ကျင်းနေတာတခုဒီ solid ဖြစ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ line ကိုဘာလုပ်ရမှာလဲကျွန်တော်တို့ကတနည်းအားဖြင့် poly line လုပ်ရင်လုပ်မလုပ်လို့ရှိရင် region ဖွဲ့ပြီးလိုက်မယ်နော်ကျွန်တော်တို့က region ကပို့ပြီးမြန်တဲ့အတွက်ကြောင့်မလို့ REG ဆိုပြီးတော့ region မဖွဲ့လို့ရှိရင် surface ဖြစ်သွားမယ်နော်အဲ့ဒါတော့ကျွန်တော်တို့တည်ထားရမယ်ဒါကတော့ဟိုဘယ်လိုခေါ်မလဲအရင် theory တည်ထားတဲ့လူတွေကတော့အဆင်ပြေနော် okay အဲ့ဒါဆိုကျွန်တော် REG region ဖွဲ့မယ်ဟုတ်ပြီပြီးလို့ရှိရင်အားလုံး select လုပ်မယ်ပြီးရင် enter နှိပ်လိုက်ရုံပဲ
ပြီးရင် region ဖြစ်ဖြစ်ကိုကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင်ဒီမှာ pointer လေးထောက်ကြည့်လိုက်ဒီမှာ region ဖြစ်တယ်နောက်တစ်ခါ wireframe နဲ့မကြည့်ပဲနဲ့ conceptual ယူပြီးရင်လည်းဒါ region ဖြစ်တယ်နော် region ကတနည်းအားဖြင့် surface နော်တနည်းအားအပိတ်လုပ်လိုက်တာပေါ့နော်ပြီးတော့မှပါလဲ extrude လုပ်မယ်လေ extrude လုပ်မယ်ပြီးရင်ပါလဲ click enter အပေါ်ဘယ်လောက်လဲအပေါ်ကြည့်လိုက်လို့ရှိရင်15ဟုတ်ပြီဗျာအဲ့မှာလဲကျွန်တော်တို့ကတတိထားပါ dynamic input ဆိုလို့ရှိရင်ကျွန်တော်တို့ကအပေါ်ကိုတက်ချင်အပေါ်ကို direction ရရပြအောက်ကိုဆင်းနေအောက်ကိုပြလို့ရပါတယ် minus ထည့်စရာမလိုပါဘူးเนาะဟုတ်တယ်နော်ကိုကဒီနည်းအားဖြင့် dynamic input လုပ်ထားလို့ရှိရင် mouse က direction အတိုင်းပြလို့ရတယ်အပေါ်ကိုပဲကျွန်တော်တို့က15နှိပ်လိုက်မယ်ဒါပဲဟုတ်နော်ဒါဆိုကျွန်တော်တို့ကဒီမှာကြည့် conceptual view နဲ့ကြည့်လို့ရှိရင်ရဟုတ်ပြီနော်ဟုတ်ပြီဒါကကျွန်တော်တို့ဗာနဲ့လုပ်တာလဲဆိုလို့ရှိရင်ရိုးတဲ့ line နဲ့ဆွဲပါတကယ်လို့အများကျွန်တော်တို့ကကိုကအစောကြီးကကြိုသိနေတဲ့ line နဲ့မဟုတ်ဘူးတခါတည်းကျွန်တော်ကဘာလို့မှလဲ poly line နဲ့ဆွဲမယ်ဆိုလို့ရှိရင်ဗာလဲ PL enter ဆိုလို့ရှိရင်ကျွန်တော်တို့ poly line ဒီတခါတည်းဇက်တိုက်ဖြစ်ပြီးတော့ close ဖြစ်လို့ရှိရင် solid လုပ်လို့ရတယ်နော် okay ဒါဆိုဒီမှာ PL enter လဲဟုတ်တယ်လို့ home ရဲ့ draw panel ထဲမှာလဲရှိပါတယ်ဗာလဲဆိုလို့ရှိရင် poly line ဆိုတာရှိရနော် okay အဲ့ဒါဆိုကျွန်တော်တို့က PL enterခုနလိုမျိုးပဲကြာတဲ့နေရာမှာ click ခေါက်လိုက်ပါဒီဘက်ကိုကျွန်တော်တို့က60 enter ဒီဘက်ကို25 enter အထဲကို15 enter ဒီဘက်ကို30 enter ဒီဘက်ကို15အဲ့ဒီမှာကျွန်တော်တို့တွေကဒီမှာကြည့် tracking ရှိရတဲ့အတွက်ကျွန်တော်က15ဟိုမရိုက်ဘဲနဲ့ဒီလိုလေးလုပ်ပြီးတော့ဒီလိုလုပ်ပြီးတော့ click နှိပ်လိုက်ရအောင်နော်အတူတူပဲနော် okay 15 enter ဟိုဘက်ကို25 enter ဒီမှာကြည့်ဒီလိုတွားပြီးတော့ဒီမှာကြည့်သူက tracking လာလိမ့်မယ်တွေ့လားဩဒါကျွန်တော်ကတော့60မလို့ချင်ဘူးဒီမှာဒီကောင်နဲ့ align ဖြစ်တယ်လေဟုတ်တယ်နော်ဒီလိုလေးမှာလာတူအောင်တူလာ tracking နော်ပြီးလို့ရှိရင်ရေကြိုက်တဲ့နေရာမှာ click ခေါက်လိုက် auto on ထားတဲ့ကြောင့်ကြိုက်တဲ့နေရာမှာ click ခေါက်လို့ရတယ်ပြီးလို့ရှိရင်ဒီမှာ click နှိပ်လိုက်နော်အားလာလေး okay enter နေချလိုက်ဘာဖြစ်သွားပြီလဲ poly line နဲ့ကျွန်တော်တို့ခုနကတော့ line နဲ့လုပ်ပြီးတော့ region ဖွဲ့မှ solid ဖြစ်တယ်ဒီကောင်ကျတော့ poly line ဖြစ်တော့ region ဖွဲ့စားမလို့တော့ဘူးဒီကောင်ဒီ solid region လို့ surface မဖြစ်လဲပြတ်တာမရှိ poly line close ဖြစ်သွားလို့ရှိရင်ကျွန်တော်တို့ကဘာလုပ်လို့ရလဲပြောတာလဲ extrude ဖြစ်တယ်လို့ပြော solid ဖြစ်တယ်လို့ပြောတာဒါဆို extrude ဖြစ်မှာပေါ့ပြီးရင် click နဲ့ enter အပေါ်ဘယ်လောက်ပဲလဲ15ပဲဒါပဲအတူတူပဲ extrude လိုက်ပဲကိုကြိုက်တာเนาะဆွဲလို့ရဒါဆိုကျွန်တော်ဒါကိုဖြစ်လိုက်တော့မယ်နော် okay ရတယ်ဒါဆိုနောက်တစ်ခုတော့ဒါဆိုကျွန်တော်တို့လွယ်သွားပြီအရင်လွယ်သွားပြီဒီပုံစံအောက်ခြေရပြီเนาะဒီကောင်ကြတော့ကျွန်တော်တို့ဘယ်လိုလုပ်မှလဲသိလားအဲ့ဒီကောင်ကဘာမှမဟုတ်တော့ဘူးလေကျွန်တော်တို့ view ပြောင်းပြီးတော့ဆွဲလိုက်ရင်ဘယ်လို view ပြောင်းမှလဲဒီမှာကျန်ကျွန်တော်ကဒီဘက်ကကြည့်တဲ့ view တနည်းအားဖြင့်ကျွန်တော်တို့အခေါ်အဝေါ်ကြတော့ကျွန်တော်တို့ကဒီကောင်ပါလဲ right view လို့ခေါ်တယ်ဟုတ်တယ်နော် right နော်ကျွန်တော်တို့ကပါလဲ ISO ကိုအခြေခံပြီးတော့ကျွန်တော်ဒီကောင်ကို right လို့ခေါ်တယ် right view မှာဘယ်ပုံစံဖြစ်ရမလဲဒီလိုမျိုးပုံလေးဆွဲပေးရမယ်ဒါပဲလေဟုတ်တယ်နော်ဒီပုံစံလေးဆွဲပေးရမယ်အဲ့ဒါဆိုကျွန်တော်တို့ကရပြီကဲဒါဆိုရင်ကျွန်တော်တို့ကဆွဲမယ်ဟုတ်ပြီနော်ဟုတ်ဒါဆိုကျွန်တော်တို့ကဘာလုပ်ရမလဲဒီမှာဒီကောင်ကြည့် x y z တနည်းအားဖြင့် x coordinate y coordinate z coordinate plane นี่ကျွန်တော်တို့ကအများအားမှတ်ထားပါ x y plane ပေါ်မှာပဲတနည်းအားဖြင့်စာရွက်เนาะကျွန်တော်တို့လက်ထဲကိုစာရွက်ရောက်တဲ့ပုံစံဒီ x y plane ကိုပဲမှတ်ထားအပြင်မှာကျွန်တော်တို့ပုံစဆွဲတဲ့တနည်းအားဖြင့်စာရွက်တွေအား x y plane ပဲเนาะအခုကျွန်တော်တို့ဆွဲမဲ့ဟာဒီ right view လေเนาะ right view ဆိုတော့ change နေတဲ့ x y plane ကိုကျွန်တော်တို့အခုနေဆို top view နဲ့ဖြစ်နေတော့ပြောင်းအောင်မယ်ပြောင်းမယ်ဆိုတော့ကျွန်တော်တို့ကဘယ်မှာပြောင်းမလဲဆိုလို့ရှိရင်တခုတတိထပ်ထားမယ် coordinate မှာလဲ right ဆိုတာရှိတယ် view မှာလဲ right ကိုရှိတယ်ဒါကျွန်တော်တို့တင်ထားတဲ့လူကတော့ကျွန်တော်နဲ့တင်ထားတော့သိတယ်ဘာကိုပဲယူရမယ် coordinate သူက coordinate ကကျွန်တော်တို့ဘာကိုပဲယူရမယ် right ကိုပဲယူလိုက်အဲ့ coordinate right d 3d right ကိုပြောတာတကယ်လို့များဒီကောင်မှားပြီးတော့ဒီမှာကြည့်လိုက်ဒီကောင်ကိုဒီ right လုပ်လိုက်လို့ရှိရင်အတူတူပဲเนาะဟာလာ 2d right ဖြစ်သွားတယ်เนาะအဲ့လိုမျိုးကအဆင်မပြေဘူးเนาะအားကြောင့်မလို့ကျွန်တော်ကဘာလဲဆိုရင်ကျွန်တော်တို့ coordinate ဘာရွေးတယ် right ကိုရွေးတယ်เนาะပြီးလို့ရှိရင်ဘာလဲ okay very easy ဒီဘက် view လေးမဟုတ်လားဒီကိုအပေါ်တက်တာဘယ်လောက်လဲ30ဟောဒီမှာဒီကောင်ဘယ်လောက်လဲဟောဒီကောင်ရဲ့အကွာဝေးရတော့ကျွန်တော်ဘာပြန်နှုတ်မလဲ80တဲ့က30နှုတ်ဒီကောင်50လေး50 30 25ပြီးရင်ဆက်လိုက်ရုံပဲပေါ့လွယ်လေးအဲဆိုကျွန်တော် poly line နဲ့ပဲလုပ်တော့မယ် PL enter ဒီဘက်ကို50 enter အပေါ်ဘယ်လောက်လဲ30 25 okay ရပြီအဲဆို sorry ကျွန်တော်တို့ကအပေါ်ဘယ်လောက်လဲ30 enter ဒီဘက်ကို25 enter ဘာလို့မလဲဒီမှာ click နော် okay เนาะ dynamic input ဒီမှာကျွန်တော်တို့ဒါပေါ်နေလိမ့်မယ်ရပြီဒီကောင် already poly line close ဖြစ်တဲ့အတွက်ကြောင့် extrude လုပ်လို့ရပြီအဲ့ဒီ extrude ဒီကျွန်တော် solid ဖြစ်မယ်
okay enter နှိပ်ပြီးတော့ဟိုဘက်ကိုနှိပ်ရုံပဲဒီကောင်ဘယ်လောက်နဲ့လဲအကွာဝေးက30 extrude လုပ်မဲ့ကောင်ဒီ30ဒီဘက်ပဲလို့ဟိုဘက်ပဲလို့တော့ပြတ်တာမရှိဘူးဒီဘက်ပဲပြဟိုဘက်ပဲပြတ်တာမရှိဘူးဘာလို့ဆိုတော့ဒီကောင်ကလုံးဝ freeze time ဖြစ်နေတယ် okay ရပြီပြီးလို့ရှိရင်ပါ move လေဘယ်မှာလာထားမယ် click enter ဟိုဘက်ထောင်းမှာထားရမယ်ဒီမှာလာထားမယ်ဒါပဲလေဟုတ်တယ်အလားလေးတတိထားပြပါတွေ့လားဒါပဲ very easy နော်ဒီမှာကြည့်ဘာနဲ့ပြန်ကြည့်မလဲ conceptual view နဲ့ကြည့်လိုက်မယ် very nice တွေ့လား okay ဒါပေမဲ့ဒီကောင်နှစ်ခုဒီဘာဖြစ်နေလဲဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ union မလုပ်ရသေးဘူး union လုပ်မှပို့ပြီးတော့တနည်းအားဖြင့်ပို့ပြီးတော့ကောင်းသွားမှာပေါ့နော်တနည်းအားဖြင့် group လို့လည်းခေါ်တယ်ပေါင်းတာတွေနှုတ်တာတွေကဘာလဲဆိုရင်ကျွန်တော် solid editor မှာဒီမှာ union ရှိတယ် union ဒီဘာမှစဉ်းစားကြမလို့အကုန်လုံးရှိသမျှအကုန်ရွေးအန်တာနှိပ်လိုက်ဒါပဲဒါဆိုကျွန်တော်တို့က very nice တွေ့လားဟုတ်တယ်နော်အရင်အဆင်ပြေပါတယ် realistic ဆိုရင်ပို့ပြီးတော့လှပါတယ်နောက်ပို့ပြီးတော့ကျွန်တော်တို့က color လေးထည့်ခြင်းလဲဆိုလို့ရှိရင်ဒီကောင် select လုပ်ပြီးလို့ရှိရင် layer မှာသူ့ရဲ့0 layer ကိုကျွန်တော်က color လေးထည့်လိုက်ပါဟုတ်တယ်နော် okay ကျွန်တော်အနီရောင်လေးထည့်လိုက်ဒါပဲအဲဆိုကျွန်တော်တို့ realistic ဆိုရင်အရင်မိုက်ပါလှပါနော်ဟုတ်ပြီနော်ပြီးလို့ရှိရင် shift key လေးခံပြီးတော့ဗာလဲ scroll wheel လေးကိုခံပြီးတော့လှည့်ကြည့်လို့ရတယ်ဟုတ်တယ်နော် okay ဒါဆိုရင်ကျွန်တော်တို့က mechanical ပုံတစ်ပုံပြီးပါပြီကျန်တဲ့ဟာကတော့ visual style ကတော့ကိုကြိုက်တာ click နှိပ်ပြီးတော့ရှောက်ကြည့်လို့ရဟုတ်တယ်နော်ဒါကတော့ကိုယ့်ပုံမူတည်ပါနော်အားလုံးအဆင်ပြေကြပါစေဗျာ